ကျွန်တော်တို့ဒီရမဇန်လမြတ်ကိုချူဆိုတဲ့အနေနဲ့ပြင်ဆင်တဲ့အနေနဲ့တခုဒါပြင်ဆင်ထားမလဲဒါအတိတ်တခုခေါင်းထဲမှာထားထားမလဲဆိုလို့ရှိရင်မာလစ်နုလ်ဟူဝိုင်ရစ်ဇီယာနီစင်တလာရဟဇစ်တဘုတ်ဆေဟီဟ်တရီဘ1698အဒီစ်နံပါတ်မှာကျမ်းရှင်ကဗာတင်ပြလဲတင်ပြထားလဲဆိုလို့ရှိရင်ရမဇန်လမြတ်ကိုမီလေးရဲ့နေကြုံကြိုက်လေးရဲ့နေခွင်းလို့ခြင်းမခံရတဲ့လူဟာပြည့်စည်ပါစေလို့ဂျဗရီလ်အစ္စလာမ်ကဘဒွာလို့တယ်တမန်တော်ဆက်စလမ်ကအာမင်လို့เนาะထောက်ခံပြီးတော့မှအာမင်ပြောခဲ့တယ်ဆိုတော့ဒီဟာဒီသ်ရဲ့အရေးကြီးပုံဒီဟာဒီသ်ရဲ့เนาะအရေးကြီးတဲ့အချက်ကိုကျွန်တော်သတိထားမှာပါလဲဆိုတော့ကျွန်တော်ဒီရမဇန်လမြရမဇန်ကိုအခုအလားအလိုတော့ ਨੇ ကြုံကြိုက်မယ်နောက်ရမဇန်တခုကျွန်တော်တို့ပြန်ကြုံကြောက်မယ်ဆိုတာဘယ်သူမှဂရန်တီပေးနိုင်တဲ့ကိစ္စမဟုတ်ရမဇန်လမြောက်ကိုကြုံချိုက်ပြီးတော့မှအလောရှိမဲ့နှစ်တဲ့တဲ့ပုံစံနဲ့ဝါရှောင်းဥပုတ်เนาะစောက်ထိန်ပြီးတော့ညချရင်ဣဘာဒတ်လုပ်ပြီးတော့เนาะကျွန်တော်တို့ကိုအလောရှိမဲ့ခွင့်လို့အောင်မလုပ်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီတဲ့ဆိုးတဲ့เนาะအချက်တော့မရှိတော့ဘူးရမဇန်လကိုကြုံချိုက်တယ်အလောရှိမဲ့နှစ်တဲ့တဲ့ပုံစံအတိုင်းဝါရှောင်းတယ်ညချရင်လည်းဣဘာဒတ်လုပ်တယ်เนาะအဲ့လိုလုပ်ပြီးတော့ချိုးပန်းအားထုတ်ပြီးတော့မှကိုကိုလောက်ချင်းမြတ်เนาะအပြည့်အကုတူတွေကနေခွင့်လို့ပေးလိုက်ပြီးတော့မှเนาะအပြည့်ကင်းဝါတဲ့လူအပြည့်ကိုမလုံနိုင်ဘူးဆိုလို့ချင်းဒီလူပြည့်စည်ပါစေလို့တမန်တော်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ထောက်ခံပြီးတော့မှအာမင်ပြောလာတဲ့ကိစ္စအဲ့ဒီအတွက်ကြောင့်ဒီရမဇန်လမြတ်ရဲ့အချိန်တိုင်းအချိန်တိုင်းနေ့ဝညပါကျွန်တော်တို့အတွက်အရန်အရေးကြီးတဲ့အချိန်ဖြစ်တယ်เนาะအဲ့ဒီအကြောင်းလည်းပဲတမန်တော်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ကရမဇန်လမြတ်နဲ့ပတ်သက်ပြီးတော့မှအွမ်မတ်ကိုတတိပေးပြီးတော့မှအဲ့လိုနိုးစော်ခဲ့တာဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့ကိုယ်တိုင်ကိုစီကိုစီမွတ်စလင်တိုင်းဟာဒီရမဇန်လမြတ်ရဲ့ဒီလောက်ကြီးမားတဲ့လမြတ်လက်ဝယ်ရပြီးတော့မှလူငင်းချာအခွင့်ရအောင်ဘာတွေလုပ်ရမလဲနော်ကြိုးပြီးတော့မှလေ့လာရမယ်ကြိုးပြီးတော့မှအာလင်တွေကိုမေးရမယ်စာရွက်စာတန်းစာအုပ်ကလေးတွေကိုဖတ်ရမယ်ဘယ်လိုလုပ်ရင်လူငင်းချာအခွင့်ရမလဲဘယ်လိုလုပ်ရအောင်ရှိမနေသက်မလဲဘယ်လိုတော်ပါလုပ်ရမလဲဘယ်လိုအလားအစီမှာချင်းကရမလဲဆိုတဲ့ဟာကိုကျွန်တော်တို့လူတိုင်းလူတိုင်းနော်စူးစမ်းပြီးတော့မှပြင်ဆင်ထားရမယ့်ကိစ္စဖြစ်တယ်ခဏပြောသလိုဒီရမဇန်ကိုရနိုင်တဲ့စွမ်းအားလောက်ရှင်မပေးပါစေဒီရမဇန်လမြတ်နဲ့ကြုံကြနိုင်တဲ့စွမ်းအားလောက်ရှင်မပေးပါစေဒီရမဇန်လကြုံကြပြီးွားပြီဆိုလို့ရှိရင်နောက်ရမဇန်တစ်ခုရဖို့ဆိုတာကျွန်တော်တို့အတွက်မလွယ်ဘူးစီစဉ်ဆိုတာရှိတယ်ယာသီဘယ်ယာသီမှာဘယ်အချိန်မှာဘယ်ပစ္စည်းရောင်းရလဲနော်သူတို့စီးပွားရေးသမားတွေကသိတယ်အဲ့ဒီအချိန်မှာမရောင်းလိုက်ရဘူးဆိုရင်နောက်ကိုရောင်းလို့မထွက်တော့ဘူးအဲ့ဒီပစ္စည်းကနော်သူတို့ဒီစီးပွားရေးသမားတွေကသူတို့ဒီစီစဉ်နေကြည့်ပြီးတော့မှအချိန်ကာလနဲ့လူတွေသုံးမဲ့ပစ္စည်းတွေကိုသူတို့ရောင်းလေးရှိတယ်အဲ့ဒီအချိန်ကြာရင်ဒီကရဲကြိုးပြီးတော့မှဝယ်ထားတယ်တခါတည်းအဲ့ဒီအချိန်မှာရောင်းများရောင်းဖြစ်အောင်လုပ်တယ်ဘာကြောင့်လဲဆိုတော့ဒီအချိန်လုံသွားပြီဆိုလို့ချင်းဒီပစ္စည်းတွေကဒီတိုင်းပဲဂူတော်မှာကျန်းနေမယ်နော်အဲ့ဒီအတွက်ကြောင့်ဒီရမဇန်လမြတ်ဟာဆိုလို့ရှိရင်အလောရှိမြတ်လူကြီးချမ်းသာခွင့်ပေးနေတဲ့လဖြစ်တယ်နော်ဘယ်လိုလုပ်ရင်အလောရှိမြတ်ကျွန်တော်တို့ခွင့်လို့မလဲရိုးစားစောင့်မယ်အလာဂျီမှာတော်ပါလုပ်မယ်အစ်စတိဂ်ဖာလုပ်မယ်အချင်းချင်းခွင့်လို့လိုက်မယ်ညီကောင်မလို့ရှင်မလို့တားချင်းတွေကိုခွင့်လို့လိုက်မယ်စိတ်ထဲမှာအမုန်းတရားမထားတော့ဘူးအဲ့လိုအမုန်းတရားမထားဘဲနဲ့เนาะစိတ်ထဲမှာအကောက်အတေးတွေမထားဘဲနဲ့ကိုရှင်းအောင်နေပြီးတော့မှရမဇန်လမြတ်ကိုရပြီးတော့အလောရှိမနေတဲ့ပုံစံနဲ့เนาะရိုဇာဆောင်းပြီးတော့မှဣဘာဒတ်တွေများများလုပ်ပြီးတော့မှချက်မြောက်ကုရ်အန်ကိုစလုံးတွေဖတ်ပြီးတော့မှအတိတ်ပိတ်တွေနားလည်အောင်လုပ်ပြီးတော့ကိုကိုအလောရှိမခွင့်လို့ဖို့အတွက်အစွမ်းကုန်ကြိုးစားရမယ့်အချိန်ဖြစ်တဲ့အတွက်ကြောင့်အထူးထားပြီးတော့မှရမဇန်လမြတ်ရဲ့နေ့အချိန်ဒီမှာနော်ဝါရှောင်းတို့ဥပုတ်ဆောက်ထင်းတို့ညကြမယ်ဆိုလို့ရှိရင်လေအရင်ညရဲ့အချိန်ကိုခုနကဧဘာဒတ်တဲ့မှာမြန်မြန်ကျွန်တော်တို့အသုံးချဖို့နော်ကုရ်အန်တီလာဝတ်လုပ်ဖို့ကုရ်အန်ရဲ့စာလုံးတွေကိုတီလာဝတ်ရွတ်ဖတ်တို့အထိပယ်တွေကိုကျွန်တော်တို့လေ့လာဖို့ကုရ်အန်ကိုဖတ်ပြီးတော့မှအထိပယ်ကိုသိပြီးတော့မှစဉ်းစားဆင်ခြင်ဖို့အတွက်ကျွန်တော်တို့အချိန်ပေးရမှာဖြစ်တယ်ခုနကကျွန်တော်တို့ဝါတော့ရှောင်းလိုက်တယ်ဒါပေမဲ့ဝါဖြည့်ပြီးတာနဲ့တန်းပြီးတော့မှဆက်လက်တောက်တာတို့တမ်းပေါ်မှာကွန်စားတာတို့ပြီးတော့ဝါရှောင်းတဲ့အချိန်မှာเนาะအတင်းမပြောဘဲနဲ့နေပြီမဲ့ဝါရှောင်းလာတယ်ကွာဆိုတော့အတင်းမပြောဘဲနဲ့နေတယ်ဝါဖြည့်ပြီးွားတာနဲ့ခဏစရိတ်တန်းတော့ကွန်တန်းစားသူများအတင်းတွေတန်းပြောစသည်ဖြင့်အဲ့လိုဟာရမ်လောက်ရတွေကိုကျွန်တော်တို့စွန့်ရမှာဖြစ်တယ်เนาะအဲ့ဒီအတွက်ကြောင့်ရမဇန်လမြတ်မှာနေ့လယ်မှာနေ့မှာလဲเนาะအလိုရှိမဲ့နေ့တဲ့ပုံစံနဲ့เนาะဝါရှောင်းပြီးတော့မှညမှာလဲအပြည့်အကုသူတွေကိုစွန့်ပြီးတော့နော်နေနိုင်တဲ့စွမ်းအားကျွန်တော်တို့ကိုယ်တိုင်လည်းစူးစမ်းရမယ်ဒီအပေါ်မှာ
الحمد لله رب العالمين.